ဝတ်ချံဝတ်ချံစားထွက်လာတဲ့ Hiruska and the Agni အစိမ်းရောင်ကိုချက်ချင်းလိမ့်သင်ပါတယ် Hiruska အစိမ်းရောင်ကနေရဲရောင်ရမ်းနေရဲ့ဝတ်ချံတွေကိုချက်ချင်းပြောက်ကင်းစေပါတယ်အမာရွတ်တွေကျန်ခဲ့ရင်တော့ Hiruska Post Agni အဖြူရောင်ကတာဝန်ယူပါလိမ့်မယ်အမာနိနိလာလာစူးစားခဲ့ရတယ်စိတ်စိတ်ကကိုရောလူရောအချိန်တွေရောငွေတွေရောကုန်ခံပြီးစူးစမ်းခဲ့ရတဲ့ဇကားလေးတကားကိုပရိသတ်ရှိကိုချပြခွင့်ရတော့မယ်ဆိုတော့အမအတိုင်းသိဝမ်းသာပါတယ်ကိုစူးစမ်းထားတဲ့ result လေးကိုလည်းပရိသတ်ကကောင်းတယ်လို့ချီးကျူးတဲ့အတွက်ကိုပြန်မရကြုံနဲ့ပါတယ်အဓိကဒီဇကားမှာအခက်အခဲက animation မအောင်တာပေါ့နော်ဒီဇကားစရိုက်စင်တော့အမတို့ကြားစစ်တွေထည့်ရိုက်ဖို့အစီအစဉ်တော့မရှိဘူးဒါပေမဲ့ animation ကဟိုထည့်သုံးလို့အဆင်မပြေတော့တဲ့အတွက်ကိုအမတို့ဖယ်လိုက်တယ်ပေါ့နော်ဖယ်ပြီးတော့ဒီကြားပါဝင်မဲ့ဇက်ရုပ်တွေကိုအမတို့ကကြားစစ်တွေနဲ့တွားရိုက်လိုက်ရတယ်အဲ့တော့အဲ့ဒါလေးကတော့တော်တော်အခက်ခဲလေးဖြစ်သွားတယ်။ကြားစစ်တွေနဲ့ရိုက်ဖို့ဆိုတာမဖြစ်နိုင်ဘူး။အမဆိုရင်ဟိုကိုအရန်ကြောက်တဲ့စိတ်ကိုမျိုးသိပ်ပြီးတော့တော်တော်စူးစမ်းရိုက်ခဲ့ရတာပေါ့နော်။ကြားတွေနဲ့အနီးဟိုဖက်အဲလက်ပေါင်းတရီနေတဲ့အခန်းလေးတို့ကြားနဲ့ရင်းနှီးမှုရှိအောင်လို့ပါလို့ဆိုတာတော်တော်လေးတော့ဟိုလုပ်ခဲ့ရပါတယ်။ဇဝင်ကန်းအတိုင်းပေါ့နော်။ပြည်ပြင်အောင်ပေါ့စူးစမ်းခဲ့ရတာပေါ့ဟုတ်။အကုန်လုံးတော့မချွတ်ပါဘူး။ထမိန်လေးချွတ်ချတာ။အဲအော်အဲအဲ့ဒါကြတော့လေအမကဟိုအဲ့လိုလောရမယ်ဆိုတာကြိုမသိထားဘူးဒါရိုက်တာကနေပြီးတော့ဒီဇက်ရုပ်ကိုစင်းပေါ်မှာရောက်တော့မှဒီခန်းကိုရိုက်ချင်တယ်ဆိုပြီးပြောတော့မှအမတို့ကဒီရေတခွန်ကြီးတဲကိုလည်းခက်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 စင်းလာခဲ့ရပြီးသွားပြီအဲ့ဒီရေတခွန်နားရောက်ဖို့တော်တော်လေးကိုအချောက်ထဲစင်းရတာပေါ့နော်အဲ့ဒီအတွက်ကိုရောက်ပြီးကမှဒီဇက်ရုပ်ကိုရိုက်ဖို့အတွက်အမကဦးမျိုးသမီးတော့မရိုက်ရဲဘူးပေါ့နော်ပထမတော့ပြောတာပေါ့အဲ့လိုဆိုမရဘူးပေါ့ဒီဇက်ဝန်ကန်းကဒါမျိုးရိုက်ရမယ်ပေါ့အဲ့လိုမျိုးပြောတော့အမကမလုပ်လို့ရှင်လေမဖြစ်ဘူးပေါ့နော်အဲ့အတွက်ကိုဇဒိုက်တာကဆပရိုက်လုပ်လိုက်တဲ့အတွက်အမကလည်းကိုကအက်တာဖြစ်တဲ့အတွက်ကိုသရုပ်ဆောင်ရတဲ့ဘလိုကာရက်တာမျိုးဖြစ်ဖြစ်ဒရိုက်တာရဲ့ခိုင်းစင်မှုရာကိုကလောက်တာဒါပေမဲ့အရှိမာတော့ရေတကုန်ပဲရှိတယ်ပေါ့နော်ဟိုတော်ကြီးရှိတယ်ပေါ့ကိုရဲ့ရိုက်ကွင်းအဖွဲသားတွေအလောင်းကိုရဲ့နောက်ကျောမှာပေါ့အဲ့အတွက်ကိုကလုပ်လိုက်တာပေါ့ဒါပေမဲ့ဒရိုက်တာကနောက်တာပေါ့နေ့အရှိမာကင်မရာတစ်လုံးထောင်ထားတယ်ဆိုလန့်တော့ဒါပေမဲ့နောက်တာပါအဲ့ဒါတော့နည်းနည်းလေးဟိုအက်တာတယောက်အနေနဲ့တော့ဒရိုက်တာခိုင်းစင်မှုကိုတာဝန်ကြီးအောင်လုပ်ပေးတဲ့အပိုင်းပါဒါကြည့်ရတယ်ကြည့်ရစင်လားပေါ့နော် stress တော့ဖြစ်ပါတယ်အမအဲ့လိုမျိုးတွေမရိုက်ဖြစ်ဘူးလေမရိုက်ဖြစ်ဘူးအဲ့လိုမျိုးဆိုတော့အဲ့လိုအခန်းရိုက်ရတဲ့အတွက်ကိုကြာကြီးတော့ရိုက်ရတယ်ဟိုစိတ်ထဲမှာတော့ worry တွေဖြစ်နေတာပေါ့နော်ဟိုမရိုက်ရဲဘူးပေါ့ဒါပေမဲ့လည်းကို့အရှိမှာဘယ်သူမှမရှိဘူးဆိုတော့ဟို driver ခိုင်းတဲ့အတိုင်းကိုလုပ်ပေးလိုက်တာပါဟုတ်တမန်ကြဆိုပြည်ရများတယ်မာယာများတယ်လူရောင်လဲစောင့်ကြရတယ်အာဒီကားကကြတော့ဟိုဒရိုက်တာကြီးရဲ့ဇက်သူဖန်တီးထားတဲ့ဇက်ဒရိုက်တာမောင်မျိုးမင်းရဲ့ဇက်ဖြစ်တဲ့အတွက်သူကဒီဇက်ကိုအမအကိုစပြတဲ့အချိန်မှာအမကဒီဇက်ကိုကိုနဲ့လည်းလိုက်ဖက်မယ်ဆိုပြီးတော့မြင်တယ်ပြီးတော့လည်းဇက်ကိုကြိုက်တယ်ဒါပေမဲ့ဇက်ကိုဇက်ထဲမှာဖတ်တော့တိတက်ဖို့ကောင်းတယ်ဒါပေမဲ့အပြင်မှာကိုကဇက်ကိုကြိုက်ပေမဲ့ဖန်တီးလို့မရတာလေးတွေလည်းရှိတယ်အတွက်ကိုလှုပ်လို့ရတဲ့အတိုင်းဒါပေါင်ထဲမှာအကောင်းဆုံးဖြစ်အောင်အကုန်လုံးဝိုင်းပြီးစူးစမ်းကြတာပေါ့နော်ဒါပေမဲ့ဒီဇက်ကားထဲမှာအကုန်ပါဝင်တဲ့အက်တာတွေအားလုံးကလည်းသူ့နေရာနဲ့သူအကုန်လုံးကကွက်တီးပဲဒီဇက်ကဟိုအကုန်လုံးကသားစားတာဖြစ်နေပေမဲ့ကြားခက်ခဲဖြစ်သွားတဲ့အတွက်ကြံ့ကြာသွားတာပေါ့နော်ဒါပေမဲ့အခုချိန်မှာတော့အခက်ခဲတွေကျော်လာနိုင်ခဲ့ပါပြီဟုတ်အာကြားနဲ့ရိုက်တော့တော့ဟုတ်တယ်ကြားဆိုတော့ဟိုဘယ်လိုပြောမလဲမရင်ဘူးလေသူတို့လိမ်မာတယ်ပြောပေမဲ့လည်းကြားဆိုတာတရိတ်ဆန်ဖြစ်တဲ့အတွက်ကိုသူတို့အထိုက်လျောက်တော့အရန်ပြုတ်တယ်ပေါ့နော်အခုတော့မျက်နှာကိုဟက်လိုက်လက်ကိုဟက်လိုက်နဲ့နောက်တော့ပေါင်ဟက်သွားတာပေါ့အဲ့အတွက်ကိုသူကပထမတော့လေတိတ်တိတ်လေးပဲဒါပေမဲ့နှိကင်းလောက်ကကြိုက်တယ်ဆိုရင်ညနေလောက်လည်းရောက်တော့ပေါင်တစ်ထောင်လုံးညိုသွားတယ်ဘာဖြစ်လို့သူပြောတာတော့လေဆရာဝန်တွေပြောတာတော့ကြားရဲ့တရေက acid ရှိတယ်တဲ့ acid ရှိရဆိုတော့သူကတေးသေးလေးကြိုက်လိုက်ပြီးတဲ့အချိန်မှာအဲ့ဒီအနာပြဲထွက်သွားတာညနေကျတော့အနာကြီးကကြီးကြီးဖြစ်သွားတယ်တေးသေးလေးကနေအကြီးကြီးဖြစ်သွားပြီးတော့ကြားတရေဝင်သွားတဲ့အတွက်ကိုသူကအစိတ်ပေါ့နော်သူ့မှာရှိတဲ့အတွက်ကိုဒီဘက်ဘန်ကောက်ဆေးရုံကိုသွားရတယ်သွားပြီးတော့အဲ့လိုမျိုးဆေးထိုးရတယ်ဆရာဝန်တွေကလည်းဘာဖြစ်လို့မလာလဲချက်ချင်းမလာလဲလို့ပြောတယ်ပေါ့နော်မနေ့မှဖြစ်တာကိုညသွားရတယ်ဆိုတော့သူကဟိုခွေးကင်ရအောင်ဆေးရှစ်လုံးနေပါထိုးရတယ်အဲ့တော့ကြားကြိုက်တော့လေဆေးရှစ်လုံးထိုးခဲ့ရတယ်လာချားပြီးတော့เนาะဟိုကအဲ့လိုအဓိကတော့အမပထမရန်ကုန်မှာလုတ်တဲ့အပိုင်းမှာကိုစိတ်တိုင်းကြမှုမရှိတဲ့အတွက်ကိုထိုင်းမှာအစားဆုံးပြန်လုတ်လိုက်တာအဲ့တော့အမကထိုင်းမှာဒီ sound design sound mind system တွေကိုအားလုံးကသူကရုရှားလူမျိုးကနေပြီးတော့သူ့ရဲ့ technique တွေနဲ့သူ့ရဲ့ experience တွေနဲ့ပေါင်းပြီးတော့ဒီဟာကိုအမနဲ့တိုင်ပင်ပြီးအားလုံးလုတ်ခဲ့တယ်အမကလည်းလိုချင်တာတစ်ခုမကြံအသေးစိတ်ထိုင်ပြောရတယ်ပေါ့နော်အဲ့ဒီအတွက်ကိုဒီကအမစိတ်တိုင်းကြပါတယ်အဲ့ဒီအတွက်လည်းအမကြိုက်တဲ့အတွက်စိတ်တိုင်းကြတဲ့အတွက်ပရိသတ်ကိုချပြတာပါအဲ့တော့ကိုသူလူဆိုင်အမနဲ့ဇက်ကားတွေလည်းအများကြီးရိုက်ခဲ့ပူပါတယ်အဲ့ဒီအတွက်ကိုတော့ထွေထူးတော့မရှိပါဘူးဟုတ်ချို့ကဒီ
ါကြတော့လေကင်မရာ trade တွေလည်းပါတော့ဗော edit တဘောတရားကြီးလည်းရှိရပါဗောဒါတွေကနီးပညာပိုင်းဆိုင်ရာတက်ကြွနေလူတွေတော့နားလဲပါလိမ့်မယ်အဲ့တော့ဒီဟာကတော့ကင်မရာ trade တွေလည်းပါတယ်တကယ်လောက်တာတော့မဟုတ်ဘူးဒါလူမျိုးကားတွေကတချို့တွေကတကယ်လောက်တဲ့လူတွေလည်းရှိပေမဲ့လေမတို့ကြတော့ဒါအနည်းဆုံးတော့လောက်ရတယ်ဒါပေမဲ့တကယ်တော့မဟုတ်ဘူးဗောနော်ကင်မရာ trade တွေ edit တွေနဲ့ပေါင်းပြီးတော့ပြည်ပြောင်းလောက်ရတာဗောနိုးတိုက်တာတော့ဟုတ်တယ်မိခင်တယောက်ကလေးမွေးထားတဲ့မိခင်တယောက်ရဲ့နှုတ်ဟာဘလို့ဖြစ်နေမလဲဆိုတာကလေးအမေရှိတဲ့လူတိုင်းသိကြတယ်အဲ့ဒီအတွက်ကိုအမကကြတော့မိခင်မဟုတ်ဘူးလေအိမ်တော်တယ်လည်းမဟုတ်တဲ့အတွက်ကိုဒီလိုမျိုးမပြပြနိုင်ဘူးဒီလိုမျိုးလုံးလို့လည်းမရဘူးအဲ့ဒီအတွက်ကိုဟိုဒါရိုက်တာကနေပြီးတော့အဲ့ဒီကလေးလေးရဲ့မိခင်အစ်စ်ပေါ့နော်ဒီကလေးလေးဇက်ဝင်ငမ်းမှာပါတဲ့ကလေးလေးရဲ့မိခင်အစ်စ်ကိုအကူညီတောင်းပြီးတော့သူ့နှုတ်နဲ့ separate ကျုပ်လုပ်ပြီးရရတာပါဟုတ်အာဒါကြတော့မိခင်ကိုရိုင်းကလိုလိုလားလားကြည်ကြည်နဲ့နဲ့နဲ့ဖွင့်ပြတာပါတော့တချို့ကလေးဆိုရင်ဂူထဲမှာမိုးတဲ့ကလေးလေးဆိုရင်19ရက်ရက်သားလေးပဲရှိသေးတယ်။ဒါပေမဲ့မိခင်ကိုကိုယ်တိုင်လာပို့ပေးတာလေ။လာပို့ပေးတာဖြစ်တဲ့အတွက်ကိုသူတို့ကလည်းဟိုသူ့ကလေးကိုသူတို့သဘောတူညီမှုနဲ့ရိုက်တာပေါ့နော်။တကယ်တမ်းဆိုရင်အရန်ငယ်သေးတဲ့ခါကျတော့မရိုက်သင့်ဘူးပေါ့။ဟိုအမတို့ဆိုလည်းကိုသားသမီးရှိခဲ့ရင်အဲ့လိုမျိုးပေးရိုက်မှာမဟုတ်ဘူး။ဒါပေမဲ့အဲ့လိုသူတို့ကတော့ပေးရိုက်တယ်ဆိုတော့ကလေးအန်ဒီရမဖြစ်အောင်တော့အတက်နိုင်ဆုံးထိန်းသိမ်းပြီးရိုက်ရတာပေါ့။ကဲပါဒီသမန်းချဆိုတဲ့ဒီရုံနံစကားတွေရောတကယ်အပြင်လက်တွေ့ပေါ်မှာရှိရလို့ရောထင်ပါရှိမှာပါအရင်လွန်ခဲ့တဲ့နှစ်ပေါင်းများစွာကတော့ရှိခဲ့မှာပါတမိုင်းဆိုတာရှိလို့လေအခုဒီဘက်ခေတ်မှာ generation မှာဒီတမိုင်းကလူတွေအမြင်မှာ story လို့ဖြစ်သွားတာတမိုင်းဆိုတာတကယ်ရှိခဲ့လို့နော်အဲ့တော့တမန်းကျဆိုတာလေအမကတော့အရင်ခေတ်တွေတုန်းကတကယ်ရှိခဲ့မယ်လို့တော့ယုံကြည်ပါတယ်အဲ့ဒါကြောင့်မလို့လေဒီလိုမျိုးကားတွေပြန်ရိုက်ကြတာပေါ့နော်ဒါတွေကိုအကြောရုပ်ယူပြီးတော့ဟုတ်ဒီစက်ကနိုဝင်ဘာ2ရက်နေ့မှာမြန်မာတပြည်လုံးမှာရှိတဲ့ရုပ်ရှင်ရုံတွေမှာယုံတင်ပြသတော့မှာပါအဲ့အတွက်ကိုခွန်ဆင်ပြောချင်တာကတော့အားလုံးလာပြီးအားပေးပါ